လက်နက်အားကိုဂျာရုအားကိုအာနာအားကိုလုပ်ပန်ခွင့်အားကိုပြီးတော့ပြည်သူတို့အပေါ်မှာအမောက်မာတာနော်ရိုင်းပြတာနော်လွဲမားစွာပြောဆိုပြုမှုကြင့်ကြံတဲ့နော်ဆက်ဆံတဲ့ဖြစ်စဉ်တွေကိစ္စတွေရတော့ကျွန်တော်တို့နော်မကြခဏဆိုလို့အညာတို့ခင်မှာဒါပို့ပို့ပြီးတော့တွေ့လာမြင်လာရတယ်အလားတူပဲကျွန်တော်တို့ဒါပြည်မှုကြီးတွေလို့ပြောလို့ရမယ်ပေါ့နော်ဒီကျွန်တော်တို့ငွေပြစ်တဲ့ကိစ္စနော်ငွေတောင်းတဲ့ကိစ္စနော်အပြန်မေးဆွဲနော်ဒီကိစ္စတွေရတယ်ပဲတချို့နေရာတွေမှာဒစဒစကြားလာရတယ်ပေါ့စစ်တပ်အာဏာသိမ်းမှု3နှစ်ကျော်အတွင်းမှာအမျိုးသားညီညွတ်ရေးအစိုးရ NUG လောက်ခံအုပ်ချုပ်ရေးနဲ့လုံခြုံရေးအဖွဲ့တွေရဲ့ကျင့်ဝတ်စည်းကမ်းရော့ရဲမှုဖောက်လွှဲဖောက်ပြန်မှုတွေပုံမှုဆိုးရွားလာတယ်လို့ထင်ရှားတဲ့သပိတ်ခေါင်းဆောင်ဒေါက်တာတေဇာစန်းကထောက်ပြဝေဖန်လိုက်ပါတယ် NUG အစိုးရကိုပြည်သူတွေရဲ့အားကိုးယုံကြည်မှုမြင့်မားသလို NUG အစိုးရကယူထားတဲ့တာဝန်တွေကလည်းကြီးမားတာကြောင့်မြေပြင်အခြေအနေတွေကိုအမြန်ဆုံးကြက်မှတ်ထိန်းချုပ်မှုအထူးအရေးကြီးနေပြီလို့လည်းဒေါက်တာတေဇာစန်းကတိုက်တွန်းလိုက်ပါတယ်မန္တလေးမြို့မှာအာဏာသိမ်းစစ်တပ်ကိုလမ်းမောထွက်ပြီးဆန္ဒပြဖို့ဦးဆောင်ခဲ့တဲ့ဒေါက်တာတေဇာစန်းဟာသူ့ရဲ့ဇာတိအညာဒေသအပါအဝင်ဒေါ်လန်အေအားစုတွေရဲ့လှုပ်ရှားနေမြေထဲမှာကွင်းဆင်းလှုပ်ရှားနေတာပါအဓိကသူကျင်လည်ဖြတ်တန်းပြစ်နေတဲ့အညာဒေသကိုအခြေခံပြီးသူ့ရဲ့ Facebook စာမျက်နှာကတဆင့်ဒေါက်တာတေဇာစန်းရဲ့ရေးသားချက်ထဲမှာဒေါ်လန်အေအားစုတွေနဲ့လူလူကြားပုတ်တိုက်မှုတွေဆိုးတဲ့ဆိုးလာရင်ဒေါ်လန်ရဲ့အပေါ်လူလူစိတ်ပြတ်သွားနိုင်တယ်လို့လည်းထောက်ပြထားပါတယ်အန်ယူဂျီလောက်ခံမဟုတ်တဲ့ဒေသအခြေစိုက်တော်လိုင်းအဖွဲ့ငယ်တချို့မှလည်းအလားတူပြဿနာတွေရှိနေတယ်လို့ဆိုပါရယ်။အညာဒေသကမြေပြင်အခြေအနေတွေနဲ့ပတ်သက်လို့ဒေါက်တာတေဇာစန်းကိုဆက်သွယ်မေးမြန်းထားပါရယ်။လက်ရှိအညာဒေသရဲ့ဒီလက်ရှိအခင်းအကျင်းကိုအကြမ်းမြင်းလေးပြောပြပါလားခင်ဗျာ။ဟုတ်ကဲ့။ဒါနဲ့ပတ်သက်ရင်တော့ပထမဦးဆုံးကျွန်တော်ရေးရေးကြီးပြောနိုင်တာတော့ဗျ။ကျွန်တော်တို့ဒီအညာဒေသအညာမြေမှာပေါ့ဗျ။ဒီအကြမ်းဖက်အာဏာသိမ်းအုပ်စုအနေနဲ့အာနာမသိခင်အခြေရကဲ့သို့ပြန်လဲစိုးမိုးထိန်းချုပ်နိုင်ဖို့သူတို့ရဲ့စစ်ဖက်အုပ်ချုပ်ရေးရန်နေရအရက်ဖက်အုပ်ချုပ်ရေးရန်နေရဟလာလူမှုဝန်ဆောင်မှုရန်နေရတွေနော်တည်ဆောက်နိုင်ဖို့ဆိုတာသူတို့စိုးမိုးထိန်းချုပ်နိုင်ဖို့ဆိုတာလုံးဝဖြစ်နိုင်ရည်မရှိတော့ဘူးဆိုတာအင်မတန်သေးချာသွားပြီတနည်းပြောရင်ပေါ့ဗျာဒီအာနာယူတွေအနေနဲ့ကျွန်တော်တို့ပြည်သူတော်လှန်ရေးအပေါ်အနိုင်ယူဖို့နော်ဖြိုဖျက်နိုင်ဖို့နော်ကျွန်တော်တို့ဒါရက်တက်နိုင်ဖို့ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်တော့ဘူးဆိုကျွန်တော်တို့ဒီလိုကြီးကျွန်တော်တို့ကောက်ချက်ချနိုင်ပါတယ်ခင်ဗျာဒါတော့ကျွန်တော်တို့ဒီအချိန်3နှစ်ကနေကောင်းကောင်းကြီးဒါပောက်ချက်ချနိုင်ပြီတနည်းပြောရင်ဒီအချိန်3နှစ်ကဒါကိုတက်တည်ပြခဲ့တယ်လို့ကျွန်တော်တို့ဒါပြောနိုင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုတီတာဆန်းရဲ့ရေးသားချက်ထဲမှာဆိုရင်လေဒီခုနပြောတဲ့ဒီတော်လိုင်းရေးက3နှစ်ကျော်ပေါ့နော်အချိန်ကာလကြာလာတာနဲ့အမျှပါပဲဒီတော်လိုင်းအင်အားစုတွေနော်ဒီပါဝင်ပတ်သက်သူတွေရဲ့ဒီအကျင့်ဥစည်းကမ်းပေါ့နော်အကျင့်ဥစည်းကမ်းပိုင်းအချွေရင်ချက်တွေဒီဖောက်လွှဲဖောက်ပြန်မှုတွေကပို့ပြီးတော့မှတဖြည်းဖြည်းဆိုးရွားလာတယ်လို့တွေ့ရတယ်လေအဲ့ဒါနည်းနည်းရှင်းပြပါလားခင်ဗျာဘယ်လိုပုံစံမျိုးလဲခင်ဗျာမှန်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့တော်လန်ကြီးကတဖြည်းဖြည်းဒါအချိန်ကြာလာတာနဲ့အမျှပေါ့ဗျာတစ်ဖက်ကတော်လန်ကြီးရဲ့တိုးတက်မှုတွေအားလည်းဒါအင်မတန်ထင်ရှားတယ်ပေါ့နော်ကျွန်တော်တို့မြေပြင်စိုးမိုးထိန်းချုပ်နိုင်ဆုံးမှာကျွန်တော်တို့ကိုတော်လန်ကြီးအင်အားစုတွေဘက်ကဒါကျွန်တော်တို့အညာမှာဆိုရင်ကျွန်တော်တို့ဒါနော်တော်လန်ကြီးအစိုးရဖြစ်တဲ့ကျွန်တော်တို့ဒါအန်ယူဂျီအစိုးရရဲ့နော်ကိုကဲထိန်းချုပ်မှုအောက်မှာရှိတဲ့နော်တော်လန်ကြီးတပ်တွေရဲ့နော်စိုးမိုးထိန်းချုပ်နိုင်ဆုံးကပို့ပြီးတော့ဒါတိတာချင်ရှားလာတယ်ပေါ့နော်တစ်ချိန်တည်းမှာပဲဘာဖြစ်လာလဲတဖြည်းဖြည်းကျွန်တော်တို့ကိုတော်လန်ကြီးအင်အားစုတွေကြားထဲမှာနော်ဒါကျင့်ဝတ်စည်းကမ်းပိုင်းပေါ့ဗျာတော့ကျင့်ဝတ်စည်းကမ်းဆိုပြောတဲ့နေရာမှာကျွန်တော်တို့လက်နက်ကင်ထားတဲ့ PDF ပကဖလိုအဖွဲ့စည်းတွေရောလက်နက်မကင်နဲ့ပေါ့နော်သဘောတရားကြီးရတာလက်နက်ကင်စရာမလိုတဲ့အရက်ဖအုပ်ချုပ်ရေးအဖွဲ့စည်းတွေဖြစ်တဲ့ကျွန်တော်တို့ပအာဖပေါ့ပြီးသူအုပ်ချုပ်ရေးနော်ရန်နေရာအဖွဲ့စည်းတွေရောလူမှုဝန်ဆောင်မှုပေးရတဲ့အဖွဲ့စည်းတွေမှာရောနောက်လုံခြုံရေးတာဝန်ထမ်းဆောင်ရတဲ့နော်ပြီးသူလုံခြုံရေးပလာဖလိုအဖွဲ့စည်းတွေမှာရောကျွန်တော်တို့ဒါနောက်ဆုံးပြောရရင်ကျွန်တော်တို့အန်ယူဂျီရဲ့အောက်မှာမရှိတဲ့ကျွန်တော်တို့ဒါတီးတန့်ရက်တီကြရဲသူပြောကြရဲ local လို့ခေါ်ကြတာပေါ့ဗျာနော် local defense force ဆိုလည်းခေါ်ကြရဲ local အဖွဲ့အစည်းတွေကြားထဲမှာကျွန်တော်တို့ဒါကျင့်ဝတ်စည်းကမ်းပိုင်းရနော်လိုအပ်မှုတွေလွဲမမှုတွေအားနည်းရော်ရဲမှုတွေအားတော့ပို့ပို့ပြီးတော့ထင်ရှားလာတာပေါ့ပို့ပို့ပြီးတော့ပေါ်သွင်းလာတာပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဒီလိုမျိုးအချင်းချင်းတွေကိစ္စတွေဒီပြည်သူလူထုနဲ့ဒီဒေါ်လာအဖွဲ့အစည်းကြားရဲဒီပုတ်တိုက်မှုတွေကျင့်ဝတ်စည်းကမ်းတွေအားလေဟိုဘလို့ခြေနေတွေဖြစ်ပေါ်နေကြလဲဆိုတာတာတကတစ်ခုနှစ်ခုလောက်ဟိုပြောပြပါလားဥမာအဖြစ်ဒီငွေကြေးဆိုင်ရာကိစ္စတွေလားဒါမှမဟုတ်ဟိုလက်နဲ့ဘူကြဆူမိုးတဲ့အခြေအနေမျိုးတွေလားဗောနော်ဘာလို့ဆိုကိုဒေသဆန်းရေးသားချက်ထဲမှာဆိုရင်ဒီ NUG တို့ပကဖ PDF တွေဆိုတာလဲเนาะဒီစကစနဲ့ဘာမှမထူးပါဘူးကွာဆိုတဲ့အတန်နေတော့ကိုဒေသဆန်းတို့တွေကြားလာရတယ်ဆိုတော့လေဆိုတော့တာတကတစ်ခုနှစ်ခုလောက်အဖြစ်ပြက်လေးဟိုပြောပြပါလားခင်ဗျမြင်တာတဲ့အခြေအနေလေးတွေလေဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဗျာဟို
အဓိကပေါ့နော်ဒီကျင့်ဝတ်စည်းကမ်းပိုင်းအားနည်းရော်ရဲမှုတွေနဲ့ပတ်သက်ရင်တော့အများဆုံးကြုံတွေ့ရတာတော့ဟိုပေါ့နော်ဟိုငယ်စားလိုပဲပြောရမှာလားပေါ့နော်အဲဟိုပြောလက်နဲ့အားကိုးပြီးတော့ပြည်သူလူထုပေါ်မှာမတော်ဩဇာသုံးတဲ့ကိစ္စတွေပေါ့ဗျာဒါတွေဆိုရင်တော့ကျွန်တော်တို့ဒါနော်တော်တော်များများဟိုတွေ့ရမြင်ရတယ်ပေါ့အလားတူပဲကျွန်တော်တို့ဒါဟိုဘယ်လိုခေါ်မလဲနော်အဲပြည်သူလူထုပေါ်မှာလိုလာထက်ပို့ပြီးတော့မောက်မာတာပေါ့ဗျာနော်ဟိုဘယ်လိုဒါတွေကလည်းကျွန်တော်တို့မကြာခဏတွေ့လာရတယ်ပေါ့နော်ပြည်သူလူထုเนี่ยအခုကခုနပြောသူပဲကျွန်တော်တော်လိုင်းအင်အားစုတွေနဲ့ထိတွေ့ဟိုပို့ပို့ပြီးတော့များတာဦးเนาะအကျန့်ဖက်စစ်အာဏာရှင်တွေတက်တယ်ရเนาะသူတို့မြေပြင်စစ်ကြောင်းထိုးတဲ့အချိန်လောက်ပဲသူတို့မျိုးတွေကွက်ကွက်လောက်ပဲရှိတဲ့အချိန်မှာပြည်သူတွေရဲ့အုပ်ချုပ်ရေးကာကွယ်ရေးလုံခြုံရေးလူမှုဝန်ဆောင်ရေးရန်တရားအားလုံးကဒီတော်လိုင်းအင်အားစုတွေနဲ့ပဲเนาะဒါဆောင်ရွက်နေကြတာဖြစ်တယ်ပို့အဲ့ခါပို့ပြီးတော့ထိတွေ့ရလေလေကိုယ့်ဘက်ကနယ်မြေစိုးမှုမှုပို့များလေလေပို့ပြီးတော့ပို့တိုင်မှုပို့ပြီးတော့ပြဿနာတွေကဖြစ်လာတယ်ဆိုတော့အချိန်တွေပို့အဲ့တော့ပြန်ချုပ်ပြောရရင်တော့ကျွန်တော်တို့ဒါအဓိကအဖြစ်တော့ဒါလက်နက်ကိုင်အဖွဲ့အစည်းတွေမှာကြုံရသည်ရှိတဲ့เนาะလက်နက်အားကိုဂျာဒူအာကိုအာနာအာကိုလုတ်ပံခွင့်အာကိုပြီးတော့ပြည်သူလူထုအပေါ်မှာအမောက်မာတာเนาะရိုင်းပြတာเนาะလွဲမားစွာပြောဆိုပြုမှုကြင်ကြံတဲ့เนาะဆက်ဆံတဲ့ဖြစ်စဉ်တွေကိစ္စတွေရတော့ကျွန်တော်တို့เนาะမကြာခဏဆိုလိုအညာတို့ခင်မှာဒါပို့ပို့ပြီးတော့တွေ့လာမြင်လာရတယ်အလားတူပဲကျွန်တော်တို့ဒါပြည်မှုကြီးတွေလို့ပြောလို့ရမယ်ပေါ့เนาะဒီကျွန်တော်တို့ငွေညစ်တဲ့ကိစ္စเนาะငွေတောင်းတဲ့ကိစ္စเนาะပြန်ပေးဆွဲเนาะဒီကိစ္စတွေရတယ်ပဲတချို့နေရာတွေမှာဒစဒစကြားလာရတယ်ပေါ့ဗျာဒီခါမှာပြည်သူလူထုအနေနဲ့တော့သူတို့ရွာမှာရှိတဲ့ပါကဖသူတို့မျက်စိရှိမှတွေ့နေရတဲ့ PDF ကိုပဲကြည့်ပြီးတော့ကျွန်တော်တို့ NUG အစိုးရကိုလည်းအကဲဖြတ်မှာပဲဟုတ်သူတို့မြင်ရတဲ့တော်လိုင်းရေးအဖွဲ့ဆိုတာဒီအဖွဲ့ပဲနော်ဒီအုပ်ချုပ်ရေးအဖွဲ့ပဲဒီကာကွယ်ရေးအဖွဲ့ပဲအဲ့ဒီခါမှာဒီအဖွဲ့စည်းတည်းရဲ့လုတ်တာကိုင်းတာလွဲမချော်မရှိတဲ့အခါမှာဟာတော်လိုင်းရေးသမားဆိုတာလည်းဒါလိုပါပဲလားကွာတော်လိုင်းရေးအဖွဲ့ဆိုတာလည်းဒါလိုပါပဲလားကွာ NUG ဆိုတာလည်းဒါလိုပဲလားဆိုပြီးတော့ဒါနော်အကဲဖြတ်သွားနိုင်တာမျိုးခြိကောင်းရှိနေတာပေါ့ဗျအဲ့ကြောင့်မို့လဲနော်ကျွန်တော်တို့အနေနဲ့ဒါကိုအလေးနဲ့အခုချိန်မှာဒါတိုက်တွန်းနူးစုံနေရတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒါနော်တော်လိုင်းရေးအစိုးရကိုလည်းကျွန်တော်တိုက်တွန်းနေအလားတူပဲတော်လိုင်းရေးအဖွဲ့အစည်းမြေပြင်ကအဖွဲ့အစည်းတွေအားလုံးကိုကျွန်တော်တို့ဒါအလေးနဲ့တိုက်တွန်းသလိုကျွန်တော်တို့ပြည်သူအားလုံးကလည်းဒါအားလုံးဝိုင်းဝန်းတက်မှတ်ထင်းချောင်းကြဖို့ကျွန်တော်တို့အားလုံးဒီတော်လိုင်းရေးပြည်တော်သားတွေဖြစ်တဲ့အတွက်အားလုံးမှာဒါအထူးတာဝန်ရှိတဲ့အချိန်အထူးတက်မှတ်ထင်းချောင်းရမယ့်အချိန်ရောက်ပြီလို့ကျွန်တော်အနေနဲ့ဒါလေးကိုဒါလေးလေးနက်နက်တင်ပြရခြင်းဖြစ်ပါတယ်ခင်ဗျဒီ channel တွေကိုအချိန်မီများဟိုမထင်းချောင်းနိုင်လို့ရှိလို့ရှိရင်ဟိုသိုးတဲ့ဒီတက်သိုးတဲ့သိုးလာရင်ပေါ့နော်ဟိုတော်လည်းအောင်မြင်မှုမှာဘယ်လောက်အထိအနေရရှိလဲခင်ဗျ။အနေရရှိမှာပေါ့ဗျ။ဒါအမတန်အနေရရှိမှာပေါ့နော်။ဒါဘာကြောင့်လဲကျွန်တော်တို့အမြဲတမ်းပြောသူဒီကျွန်တော်တို့ဒီပြည်သူ့ຫນွေဦးတော်လန်ရေးကြီးကအခုအချိန်၃နှစ်ကျော်ရှိတတ်ခဲ့တယ်။ခရီးရောက်တဲ့လောက်ရောက်တယ်ပေါ့ဗျ။ဒါဘာကြောင့်လဲအားလုံးရဲ့အကြောင်းကံစိတ်မိကပြည်သူဗျ။ပြည်သူတရက်လုံးကဒီတော်လန်ရေးတဲမှာအားလုံးတိမ်ကျုံထဲ့ဝင်ပုံအောပြီးတော့ပါဝင်နေလို့ပူးပေါင်းနေလို့ဆင်နွှဲနေလို့ဒီထိရောက်တာ။ကျွန်တော်တို့တော်လန်ရေးအစိုးရအန်ယူဂျီအစိုးရအနေနဲ့ပြည်သူပဲအပြုထားရတာပဲအနုကြီးဆိုရရနေတဲ့အခွန်ငွေကြေးဘယ်ရလာလဲပြည်သူတို့ရဲ့လူတန်းမှုပြည်သူတို့ရဲ့အခွန်အခစီရလာတာပဲအဲ့ဒီကနေမှတဆင့်အခုလက်နဲ့ခုခံတွန်းလှန်စစ်ကဏ္ဍအတွက်ဆိုရင်ဒါလက်နဲ့ခရမ်းဆိုတယ်ဒီကနေပဲရတာပြည်သူစီကနော်ပူပေါင်းပါဝင်မှုနဲ့ပဲကုညီလူတန်းမှုတွေပဲရတာအခုကျွန်တော်တို့ဟာလားနေမြေတွေစိုးမှုတွေဟာလားလူပညာရေးကျန်ဖက်ဝန်ဆောင်မှုလုံးတွေလုံနိုင်တယ်လေပတ်တွေဆိုတာလေပြည်သူတို့တရက်လုံးရဲ့ပါဝင်မှုပူပေါင်းမှုနဲ့ပဲဒါရနေတာဖြစ်တယ်အကျံဖက်စေအောင်စုဘက်မှာတော့အဲ့ဒီကိစ္စလုံးဝမရှိဘူးပြည်သူအလုံးကအော်ကြောလန်နော်ပြည်သူအလုံးကဆက်စုပ်ရုံရှာမုန်းတီးတယ်သူ့မှာကျွန်တော်တို့ထက်လက်နက်ခဲယမ်းတွေအများကြီးတာတယ်နော်သူ့မှာကျွန်တော်တို့ထက်ငွေကြေးဗန္ဒာကြီးအရင်မြအမြတန်တောက်နေနော်သို့တော့သူတို့ဘာကြောင့်အခုလိုနော်အရေးမလားဖြစ်နေတယ်ပြည်သူအလုံးကကျွန်တော်တို့ဘက်မှာရှိလို့တော်လန်ကြီးဘက်မှာရှိလို့အန်ယူဂျီဘက်မှာရှိလို့ပေါ့ဗျအဲ့လိုအခြေအနေရတယ်အခုခုနကကျွန်တော်တို့ပြောခဲ့သလိုတော်လန်ကြီးအင်အားစုတွေဒီအန်ယူဂျီအောက်ကအဖွဲ့အစည်းတွေရောဟဟလားလိုကယ်အဖွဲ့အစည်းတွေတဖြည်းဖြည်းပြည်သူလူထုကိုပြည်သူလူထုညှို့ညင်မဲ့အဲဒီပြည်သူလူထုမကြိုက်တဲ့ကိစ္စတွေအပြောတွေအဆိုတွေအပြုအမူတွေကိုများများတိတက်ပိုးပို့ပြီးတော့စိုးစိုးဝါးဝါပြုမူကြပြီးကြင့်ကြံကြပြီးစိတ်ဆိုဘာဖြစ်တာမလဲပြည်သူရဲ့အမြင်မှာခုနပြောလို့ပဲဟာကျွန်တော်တို့မထူးပါဘူးကွာဒီ PDF ဆိုတာလည်းမထူးဒီပကပပပဆိုတာလည်းမထူးဒီ login ဆိုတဲ့အခွင့်အရေးလည်းမထူးဘူးဟဟလာဒီတပိတ်ခေါင်းဆောင်ဆိုတဲ့လူတွေလည်းမထူးဘူးလို့ပြောရင်ပြည်သူကတော်လန်ကြီးပထမဆုံးဆင့်တော်လန်ကြီးသမားဆိုတဲ့လူတွေကိုညှို့ညင်းလာမယ်နောက်တစ်ဆင့်အဲ့တော်လန်ကြီးအဖွဲ့အစည်းဆိုတဲ့ဟာတွေကိုစိတ်ကုံလာမယ်နောက်ဆုံးဆင့်ကျွန်တော်တို့ဟဟလာအနုကြီးအစိုးရပေါ်မှာစိတ်ပြက်လာမယ်အဲ့ဒီရဲ့နောက်ဆုံးနောက်ဆုံးတော်လန်ကြီးပေါ်မှာကိုအယုံကြည်နေသွားဒါဆိုရင်သွားပြီပြည်သူကဘာဖြစ်သွားမလဲတော်လန်ကြီးပေါ်မှာအယုံကြည်နေသွားပြီးတော့တော်လန်ကြီးမှာအခုလိုဟလာကုညီပူပေါင်းပါဝင်တာရက်တံသွားမယ်အဲ့ဒီနောက်ဆုံးဘာဖြစ်ရင်ဂျားနေဖြစ်သွားမယ်အဲ့ဒီအစိုးဆုံးဖြစ်သွားရင်ဒါနော်ကျွန်တော်တို့တချို့အစိတ်ပိုင်းတကူကနော်ကျွန်တော်တို့ဒါတာမန်ဘဝပေါ့ဗျာနော်ကျွန်တော်တို့နော်ဖြစ်သွားတယ်ဒါဆိုရင်တော့ကျွန်တော်တို့တော်လန်ကြီးနော်ဆိုတော့ကျွန်တော်တို့ပြောသရွှေပြည်တော်ကြီးကမျောတိုင်းဝေးသွားမှာပေါ့ဗျာအဲ့တော့အဲ့လိုအခြေအနေမျိုးကျွန်တော်တို့လုံးဝအရောက်ခံလို့မရပါဘူးဒါကြောင့်ကျွန်တော်တို့ပြည်သူသားအဓိကနော်ပြည်သူလူတွေရဲ့ပါဝင်မှုဒီတော်လန်ကြီးရဲ့အသက်ပြည်သူရဲ့တက်လုံနဲ့ခံနိုင်ရည်ဒီတော်လန်ကြီးရဲ့အဆုံးဖြတ်ဖြစ်တယ်ဒါကြောင့်ကျွန်တော်တော်လန်ကြီးအင်အားစုအားလုံး
ျွန်တော်တို့ NUG အစိုးရအပါအဝင်ပေါ့ဗျာမြေပြင်ကကျွန်တော်တို့အဖွဲ့အစည်းရန်တရားအားလုံးကဒါနော်ဒါကိုတော့လေးလေးနက်နက်ခံယူသိမြင်နားလည်ပြီးတော့ကျွန်တော်တို့တော်လန်ကြီးအဖွဲ့အစည်းအားလုံးရဲ့ဒီကျင့်ဝတ်စည်းကမ်းပိုင်းကျွန်တော်တို့ပြောတဲ့နော်ကုတ်တော့ contact COC နဲ့ကျွန်တော်တို့ကိုယ့်အဖွဲ့အစည်းကိုပုံမခိုင်းမှာအားကောင်းတောင်းတင်းအောင်တိစောက်ရမယ်နော်ကျွန်တော်တို့အမြဲတမ်းပြောနေရတဲ့ chain of command နော်ဆိုရယ် COC ဒီ COC နှစ်ရက်ကိုနော်ကျွန်တော်တို့ဒါအကောင်းဆုံးနဲ့အမြန်ဆုံးဖြစ်အောင်တဲ့မဲ့မှန်ကန်ထိန်းချောင်းကြဖို့နော်အင်မတန်မှအရေးကြီးတဲ့အချိန်လို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဒါဆိုလို့ရှိရင်เนาะဟိုဒီအခြေအနေတွေကိုဒီအဓိကပေါ့เนาะဒီပြည်သူလူထုထောက်ခံမှုအများဆုံးရှိတဲ့တော်လှန်ရေးအစိုးရ NUG ကဘယ်လိုတွေထိန်းချောင်းဟိုကြက်မှတ်တင်လဲခင်ဗျအဲ့တော့ဒီလိုထိန်းချောင်းတက်မှတ်တဲ့ဆိုတဲ့အခါမှာတော့ကျွန်တော်ပုံကိုရေးစွဲတွေမပါဘူးပေါ့ဗျာကျွန်တော်တို့ချိန်မမကောင်းချိန်မလက်မမကောင်းလက်မဆိုရဲမူနဲ့ပဲသွားရမှာဖြစ်တယ်နော်လူပုတ်ကိုအစွဲတွေနဲ့သွားလို့တော့မရဘူးအဲ့ခါမှာလည်းကျွန်တော်အကြောင်းပို့မူတွေရှိဖို့လိုတယ်ကျွန်တော်တို့အခုကျွန်တော်တို့အမြဲတမ်းပြောတယ်ဟုတ်ကျွန်တော်တို့ပကဖဆိုပကဖရဲ့လက်စွဲဒါတို့အဲ့မှာလည်းမူတွေကတချို့မူတွေကရှိတဲ့လောက်တော့ရှိတယ်ဗျဘယ်ပါရှိတော့ဆိုတော့ဝင်ကြီးဌာနအဆင့်တွေမှာရှိတယ်ထုတ်ဝေထားတယ်ပြုစုထားတယ်ဖြန့်ဝေထားတယ်ပြဿနာအဲ့ဒီမူတွေကတချို့မူတွေကမြေပြင်ထိရောက်မလာဘူးကြေးဝါအဆင့်ရောက်မလာဘူးတိုက်နယ်အဆင့်ရောက်မလာဘူးဘောနအဲ့တော့မူတွေရှိတဲ့မူတွေရှိတယ်တိုးတိုးအဲ့မူတွေကလက်တွေ့မြေပြင်မှာရောက်မလာတဲ့ကတနာလည်းရှိဒါလည်းစိန်ခေါ်ချက်တစ်ခုပေါ့တချို့ကြတော့မူးဝါအားနေတယ်ကျွန်တော်တို့အမြဲတမ်းပဲအခုကျွန်တော်တို့စိုးမိုးထင်ကျွန်တဲ့ကြေးဝါတွေအများကြီးပဲမြို့နယ်တွေအများကြီးပဲဟုတ်ပြီအဲ့မြန်မာနိုင်ငံသူတို့အညာလူအဖွဲ့စည်းရဲ့ကြောယူဝါကြေးဝါပဲကြေးဝါဒီကြောယူပဲအဲ့တော့ဒီကြေးဝါတွေပါကိုကျွန်တော်တို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအုပ်ချုပ်တယ်ဆိုရင်ဒီပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့လိုက်နာရမယ်ကြင်ကြံရမယ်ဟဲ့လားပြည်သူ့အုပ်ချုပ်ရေးလက်စွဲစာဆောင်လေးတွေပေါ့ဗျာအဲ့လုပ်လို့ရတာပဲနော်တာမန်လူနားလည်လွယ်မယ်နော်လူအများစုနားလည်လွယ်မယ်စာတောင်လေးတွေနဲ့ဒီအုပ်ချုပ်ရေးအဖွဲ့အစည်းကနော်ကြင်ကြံရမယ်လက်စွဲလုပ်လို့ရတာဒါမျိုးတွေဆိုရင်ဒါမူပိုင်းဆိုင်ရာကျွန်တော်သိရတော့အဲ့ဒါမျိုးမူတွေမရှိသေးဘူးပေါ့ဗျအုပ်ချုပ်ရေးလက်စွဲဆိုဟာမျိုးတွေနော်ဒါလုပ်လို့ရတာဒီမူတွေချလို့ရတာဒါကြီးကဟုတ်လို့တော်တော်ကြီးကနေဥပဒေကြီးပြုနေရတာမဟုတ်ဘူးကျွန်တော်တို့ဒါအစိုးရတည့်ရအနေနဲ့နော်ဒီအရက်ဖက်အုပ်ချုပ်ရေးရဲ့နော်ဒါပြည်ထောင်ဝန်ကြီးဌာနလုပ်လို့ရတဲ့ဒါလုပ်ပိုင်ခွင့်ရှိတဲ့မူတွေလုပ်သိမ်းတဲ့ဟာတွေပေါ့ဗျဒါမျိုးတွေဆိုရင်မူကအားနည်းနေတယ်ဆိုကျွန်တော်ထင်တယ်အဲ့တော့မူတွေအရင်ဆုံးခိုင်မာအောင်မရှိတဲ့မူတွေရှိအောင်ကျွန်တော်တို့ကောင်းကောင်းကျွန်တော်ရေးဆွဲရမယ်ကျွန်တော်တို့ပြတ်ထမ်းအဲ့ဒီအဲ့ရေးဆွဲပြတ်ထမ်းတာတဲ့ကောင်းမွန်မှန်ကန်တဲ့မူတွေကိုမြေပြင်မှာတကယ်လိုက်နာအောင်ကြေးဝါအဆင့်ထိရောက်အောင်တိုက်နယ်အဆင့်ထိတိအောင်မြို့နယ်အဆင့်ထိကျင့်သုံးအောင်ကျွန်တော်တို့ဒါဦးအန်ယူဂျီအစိုးရကလေးလေးနက်နက်ကျွန်တော်တို့ဒါနော်ဒါအားစိုက်ဆောင်ရမယ်ပေါ့ဗျအဲ့ဟုတ်ပြီအဲ့ဒီပြတ်ထမ်းထားတဲ့မူတွေနဲ့တွေးဖီသွားပြီရပြီအဲ့ဒါဆိုကျွန်တော်ခုနပြောပြီချိန်မမကောင်းချိန်မပဲလက်မမကောင်းလက်မဒါကျွန်တော်တို့ပေဒံရှိပြီးသားဒီပေဒံနဲ့နော်ဇွေလွဲသွားပြီဖြစ်ဆိုရင်လွဲတဲ့လူကလွဲတဲ့အဖွဲ့ကြီးကလွဲတဲ့သူကြီးအပြစ်ပေါ့